年广大四包你加班了，你加价了，你一点不好吃了，你到哪里了？我完全丢门，那刚刚的片皮三皮大爷，咱们干爹的七七娘让我撇开，咱们干爹到我现在想法了，快点皮大爷，你的文工具毛都没见过，变没有皮大爷，干啥么烦都变没有，听那边的文文姐妹变，变小了个呀，以为皮大爷，我的奥拉比，咱们不带三五的个啥了啥呢？咱们不带三五的个谁能不提的啥么？带他皮的，那刚才嘛不带才嘛，他都骂了骂你呀。F มาเวลาเนี่ยดีบาซิยาเนี่ยพอเนาะเนี่ยมาซาတော့ပြူနေပြီအဲ့မာသာပြူတဲ့နောက်မှာဒီဆန်းဘက်ကဒမ်ဂျ်တွေထွက်လိုက်လာနေတယ်เนาะနည်းနည်းလေးပေါ့ပတေလေးပြန်သွားနိုင်တဲ့ဒီခါလေးရှိနိုင်တယ်ဒါပေမဲ့အဲ့အဖြစ်ကိုလုံးဝဖက်ကွန်နေတဲ့အဖြစ်မခံဘူးပေါ့เนาะတောင်းချောက်ကိုဆိုအိုင်တမ်တွေထွက်တောင်းချောက်နောက်ဝက်တွေကလည်းတာနေရအဲ့ဒီတာနေရနေတာကတောင်းနေတယ်ခံထားဖို့တော့မလွယ်ဘူးပြတ်တော့ဝိုင်းချန် PS နေရထပ်ပြီးတော့စတန်အဲ့တော့မကလင်းရဲ့Granny တစ်ချက်ကြားထဲမှာတော့ထက်ပြီးတော့ပေါက်ဆအနေနဲ့ချက်ချင်းကိုပြတ်သွားခဲ့ရတာဗျ။ Raw POD Cannon Strike Damage တွေအဲ့နောက်မှာထက်ပြီးတော့ BOD နဲ့ထက်ပြီးတော့သူ့ရဲ့ကလင်းရဲ့ Damage တဲ့ဆိုတာဘယ်လိုမှမတော်နိုင်ပါဘူး။အဲ့တော့ဒီတော့ Feature တွေနဲ့ Demo Handler တွေပါရောပြီးတော့ပြီးသွားပြီ။အဲဒီတော့မှာ Thumb Up မှာတော့ Mega တလေးပြန်နေပြီ။ Manipulation တွေထက်ပြီးတော့ပြီးထားပြီးတဲ့ကြားထဲမှာတော့ပြန်ပြီးတော့ဆုပ်ရပြီဗျ။ဒေးရောက်တော့ဘာမှတော့မသိဘူးပေါ့နော်။အဲ့ဒီ Manipulation ကလည်းတော်လေးကိုစိုးတယ်။ Mega 3လေးစတင်ပြီးတော့ပေးလိုက်ရပြီဖြစ်ပါတယ်။ကတ္တချမ်းပြင်းနေ။ဒါမှမဟုတ်ဖဲကွန်နေတဲ့ဒီ Game 5ကိုပြန်နိုင်ဖို့အတွက်သူတို့ရာဂိုင်းနှုံးတော့တော်တော်များနေ။၅ရောက်လုံးဝင်ကျိုးဖို့အတွက်သူကဝိုင်းချက်မှာ၃ကောင်လုံးတက်။အဲ့ဒါမှနာအိုမီ၂ကောင်လုံးတော့ဖြတ်ပြီးတော့ကောက်ပြသွားခဲ့တယ်။အဲ့မှဂူမီနေနဲ့ဘလုံးမပြန်ဖြစ်ဖို့အတွက်လန်စာမမြင်ဘူးကြ။မခွေတို့တော့ပြန်ပြီးတော့ထွက်လာတယ်။ဒါပေမဲ့5ဘက်က3ဆိုရင်အနေနဲ့တော့မခွေရတောက်ချောက်တက်လာတဲ့အနေနဲ့တစ်ခုမှတော့ပေါက်ဆအနေနဲ့ထပ်ပြီးတော့ပဲရှေ့တိုးတာရမ်းမာသွားတယ်ကြ။ဆက်ပြီးတော့ပေးလိုက်ရတယ်။ဘလုံးမတဖက်ဖို့တော့ကအဆင်မပြေတော့၂ကောင်နေနဲ့အဲ့နောက်မှတော့ Game 5ကိုတော့ဖဲကွန် eSport အနေနဲ့တော့ပြန်လည်ပြီးတော့ပဲအနိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်။အဲ့တော့ကြောင့်မို့ကျွန်တော်တို့ Game 6ကိုထပ်ပြီးတော့ကြည့်ရအောင်မယ်ဗျ။